WHO ကနေပြီးတော့မှကျမတို့ဒီကလေးတယောက်ကိုဘယ်အချိန်မှအစာကျွေးမလဲဆိုတဲ့ဟာတို့ကျမတို့သတ်မှတ်ပေးလိုက်တယ်။အဲ့ဒါပါလဲဆိုရှင်တော့6လပေါ့နော်။အဓိကဘာကိုဖြစ်ချင်တာလဲဆိုရှင်တော့ဒါမိခင်တို့ကကလေးတယောက်ကဆိုရှင်မိခင်တို့တောက်နေတဲ့ကလေးကဆိုလို့ရှင်တကယ်ကိုပဲပေါ့နော်။အစာမကျွေးလဲလုံလောက်ပါတယ်ဆိုတဲ့အဖြေဘောနော် research အရာပေါ့နော်။ဒါကိုသိသွားတဲ့အတွက်ကြောင့်မလို့6လမှစကျွေးပါလို့ကျမတို့ဒါပေါ့နော် guideline ပေါ့နော်။ဒါတကဘာလုံးမှရှိတဲ့ guideline ကအတူတူပါပဲ။အဲ့ဒါကိုစပြီးတော့မှသင်ခဲ့ပါတယ်နော်။ဒါပေမဲ့အခုပြောသလိုတချို့ကလေးမှဆိုရှင်ဥမာအစာတောက်ကိုမြင်တယ်ဆိုလို့ရှင်စားချင်နေပြီဆိုလို့ရှင်လည်းကျမတို့တွေက9လကျော်ဆိုလို့ရှင်တော့စပြီးတော့မှကျွေးပါတယ်เนาะအဲ့တော့3လခွဲနေတော့ကျမတို့မှာတော့မကျွေးပါဘူးဥပမာတချို့ကလေးတွေဆိုရှင်ကျမတို့ကြုံပါတယ်เนาะငငယ်လေးကလေးကနေပြီးတော့မှဥမာအမေရဆိုလို့ရှင်ဆိုရှင်ကျမတို့ထမင်းတွေကိုစကားတိုက်ပြီးတော့မှကျွေးတဲ့ကလေးတွေရှိတယ်အဲ့တော့ဒီကလေးတွေအကုန်လုံးပေါ့เนาะဥမာ no ဆိုလဲကျမတို့က formula milk ပဲပေါ့เนาะမိခင်တို့ကတော့အကောင်းဆုံးပဲဒါပေမဲ့မိခင်တို့ကိုမရလို့ဥပမာအမေတီးသွားတာမျိုးလို့နောက်ငွေကြီးကြီးမတက်နိုင်တာမျိုးမှာတချို့ကလေးတွေမှာဆိုတကယ်ကိုပဲဥပမာ note စီနဲ့ကြီးတဲ့ကလေးတွေလည်းရှိတယ်เนาะဒါမရှိဘူးလို့ကျွန်တော်တို့ကမပြောဘူးဒါတွေကလူတွေအားလုံးကဆိုလို့ရှိရင်တော့ဒါသူ့အခြေအနေပေးကြောင်းမဖြစ်လာတာပေါ့เนาะအဲ့လိုပေးလာတဲ့ခါမှာဆိုတော့ကျွန်တော်တို့ကဘာကွာသွားလဲဆိုလို့ရှိရင်အဓိကကတော့ကျွန်တော်တို့တွေကနောင်တစ်ချိန်ပေါ့เนาะနောင်10နှစ်ဖြစ်လာမယ်နောင်အနည်း20ဖြစ်လာတဲ့ခါမှာဒီကလေးတယောက်ရဲ့ကြီးထွားလာပြီးတဲ့အချိန်မှာသူ့ရဲ့ organ တွေကစောစောစီစီအလုတ်လုတ်ခဲ့ရတယ်ဆိုရင်ကျွန်တော်တို့တွေက overload လို့ခေါ်ပါတယ်เนาะဒါကြောင့်မို့ကျွန်တော်တို့တွေကတစ်နှစ်အောက်မှာတော့မှကျွန်တော်တို့နွားနို့လုံးဝမတိုက်ပါဘူးနောက်ကလေးတွေကိုစပြီးတော့မှတိုက်ခဲ့ရင်တော့မှကျမတို့တွေကဒီ6လအောက်မှာဆိုလို့ရှင်လဲအကောင်းဆုံးကတော့ formula ပဲဆိုတော့ကျမတို့ကပြောပါတယ်ဟုတ်ကဲ့ပါရှင်အဲ့တော့ကျမတို့တွေကတော့ဗောနောပထမဆုံးပြောချင်တာကတော့ဒါကလေးဆိုတာတော့ complimentary လို့ခေါ်ပါတယ်ဖြည့်ဆွတ်စာကျွေးတာဗောနောအဲ့တော့ကျမတို့တွေကတော့ဟိုးအရင်ကဆရာဝန်တွေဗောနောဥပမာကျမတို့ငငယ်တုန်းကဆိုလို့ရှင်ဘယ်ကလေးကစကျွေးလဲဆို4လမှာစကျွေးတယ်เนาะဒါတော့ဥပမာဆိုရှင်4လဆိုရင်လည်းတော်တော့အစာအိမ်လမ်းကြောင်းတွေကဖွင့်ဖြိုးတယ်ဗောနောဒါကြောင့်မို့4လမှာစကျွေးတယ်ဆိုပြီးတော့မှဒါအရင်ကဆရာဝန်တွေခင်မာတော့သူတို့လေးလာတွေကြွေးပါတယ်အနောက်တကဘာလုံးမှာရှိတဲ့စာအုပ်တွေတော်တော်များများလာမှာလဲပေါ့နော်သူတို့တွေကလေးလာမှာစကြွေးတယ်ဆိုတော့စာအုပ်တွေအများကြီးရှိခဲ့ပူပါပြီနော်အဲ့တော့ဥမာဆိုရှင်လူတွေကလိုက်ရှာပြီးတော့ဖတ်တဲ့ခါမှာလဲဟာတချို့ကတော့လေးလာမှာကြွေးတယ်ဆိုပြီးတော့အဲ့ဒါဖတ်တဲ့အုပ်စုတွေလည်းရှိပါတယ်နော်ဒါပေမဲ့အခုကျမတို့နောက်ပိုင်းမှာပေါ့နော်ဒီနောက်ပိုင်းမှာကြတော့ဘာဖြစ်လဲဆိုရှင် WHO ကနေပြီးတော့မှကျမတို့ဒီကလေးတယောက်ကိုဘယ်အချိန်မှအစာကျွေးမလဲဆိုတဲ့ဟာတို့ကျမတို့သတ်မှတ်ပေးလိုက်တယ်အဲ့ဒါဘာလဲဆိုရှင်တော့6လပေါ့နော်အဓိကဘာကိုဖြစ်ချင်တာလဲဆိုရှင်တော့ဒါမိခင်တို့ကကလေးတယောက်ကဆိုရှင်မိခင်တို့တောက်နေတဲ့ကလေးကဆိုလို့ရှင်တကယ်ကိုပဲပေါ့နော်အစာမကျွေးလဲလုံလောက်ပါတယ်ဆိုတဲ့အဖြေဘောနော် research အရာပေါ့နော်ဒါကိုသိသွားတဲ့အတွက်ကြောင့်မလို့6လမှစကျွေးပါလို့ကျမတို့ဒါပေါ့နော် guideline ပေါ့နော်ဒါတကဘာလုံးမှရှိတဲ့ guideline ကအတူတူပါပဲအဲ့ဒါကိုစပြီးတော့မှသင်ခဲ့ပါတယ်နော်အဲ့တော့တချို့ကလေးတွေမှာတော့ဘယ်လိုဖြစ်လဲဆိုရှင်ဥပမာအဓိက main ကတော့ဗာလဲလို့ပြောမယ်ဆိုရှင်အစာအိမ်ဥလန်းချောင်းပါပဲနော်အဲ့တော့ကလေးတယောက်ကအစာစားတယ်ဆိုလို့ရှင်ဒီအစာအိမ်ဥလန်းချောင်းကနေပြီးတော့မှစုပ်ယူတယ်အဓိကတော့မစုပ်ယူချင်ပါဆိုရှင်ခြေဖြတ်တယ်နော်ခြေဖြတ်ပြီးရခါကျတော့စုပ်ယူပြီးတော့မှသူကဘာလို့သွားလဲဆိုတော့ကျမတို့ကနေပြီးတော့မှဒီသွေးကြောကနေပြီးတော့မှတဆင့်ပေါ့နော်ဥပမာအသေးသေးကိုရောက်သွားတယ်ပြီးတော့မှနေပြီးတော့မှဥပမာဆိုကာဘိုဟိုက်ဒရိတ်တို့ပရိုတင်းတို့ဖက်တို့ပေါ့နော်ဒီလိုမျိုးသူ့နီးနဲ့သူ့ခံတဲ့အကုန်လုံးကဆိုရှင်ခန္ဓာကိုယ်ထဲမှာ metabolize လုပ်ရပါတယ်နော်အဲ့လိုလုပ်တဲ့ခါမှဆိုရှင်ဒီရဲ့အစာအိမ်ဥလန်းချောင်းကကလေးတယောက်ကမချွားဘဲတော့ဖြစ်တယ်လို့ပြောမယ်ဆိုလို့ရှင်တော့ဒါဆိုလို့ရှင်ကျမတို့တွေကဒီ complimentary အတွက်ဆိုရှင်9လကျော်မှဖြစ်ပါတယ်လို့ဒါကျမတို့သိထားတယ်ပေါ့နော်ဒါကြောင့်မို့ကျမတို့တွေအားလုံးကဆိုရှင်ရေဥမောင်ဖြည့်ဆွတ်စာကျွေးတဲ့အချိန်မှာဆိုရှင်ကျမတို့တွေက9လမှာဆိုရှင်စပြီးတော့မှကျွေးတယ်ပေါ့နော်အဲ့တော့အခုပြောသလိုပဲဥမောင်ထရှင်ဆိုရင်တော့တချို့ကလေးကကြတော့ဥမောင်ဆိုရှင်အဲပေါ့နော်မလုံလောက်ဘူးမိခင်တို့နဲ့လည်းမလုံလောက်ဘူးတချို့မိခင်တို့တွေကကြတော့လေဥမောင်ဆိုလို့ရှင်ဒါ walking man ဖြစ်နေတယ်ဆိုလို့ရှင်တော့ကျမတို့တွေကဒါစောစောစလိုက်တဲ့သဘောပေါ့နော်9လမှာစလိုက်တယ်ဒါပေမဲ့တကယ်ကိုပဲမိခင်တို့ကအာဟာရလည်းပြည့်ဝနေတယ်လုံလဲလုံလောက်တယ်ဆိုလို့ရှင်တော့ကျမတို့က WHO guideline အတိုင်းပဲသွားပါတယ်နော်အဲ့လိုသွားလိုက်တဲ့အတွက်ကြောင့်မလို့ကျမတို့ကတော့ဘယ်ချိန်မှစလဲဆိုလို့ရှင်တော့အစားချက်6လမှာစတယ်ပေါ့နော်ဒါပေမဲ့အခုပြောသလိုတချို့ကလေးမှဆိုရှင်ဥမာအစားအသောက်ကိုမြင်တယ်ဆိုလို့ရှင်စားချင်နေပြီဆိုလို့ရှင်လည်းကျမတို့တွေက9လကျော်ဆိုလို့ရှင်တော့စပြီးတော့မှကျွေးပါတယ်နော်အဲ့တော့3လခွဲနေတော့ကျမတို့မှာတော့မကျွေးပါဘူးအဲ့တော့ demo ရှိတာကတော့တခုရှိတယ်ဒါတွေကတော့ဥမာဆိုလို့ရှင်ရင်ဒါနိုင်ငံအသီးသီးမှာကတော့ကျမတို့နိုင်ငံကတော့ research ကတော့နေပါတယ်နော်အဲ့တော့ဥပမာတခြားနိုင်ငံတွေမှာတော့ research လုပ်နေတဲ့အဖွဲ့တွေရှိပါတယ်အဲ့တော့ research လုပ်တဲ့ခါမှာဆိုရှင်ဥပမာတချို့ကလေးတွေမှာ3လခွဲမှကျွေးလိုက်တော့ဘာရဲ့ cons နဲ့ disadvantage ပေါ့သူရဲ့ advantage နဲ့ disadvantage ကဘယ်လိုရှိမလဲဆိုတော့ကျမတို့ research paper တွေလုပ်ချင်တဲ့အဖွဲ့တွေရှင်းရှင်းကောင်းရှိမယ်နော်နောက်ပြီးတော့တခါ control လုပ်တဲ့ဥပမာပုံမှန်အတိုင်းအဖြစ်မယ်9လကျော်မှဆိုရှင်ကျွေးတဲ့အဖွဲ့ဆိုရှင်လုပ်ချင်တဲ့လုပ်တဲ့အဖွဲ့မျိုးရှိမယ်အဲ့လိုမျိုးမှဆိုတော့ဒါ paper study paper လို့ခေါ်ပါတယ်အဲ့ဒီ study paper အတွက်ကိုကိုကနေပြီးတော့မှ willingly သွားလုပ်တဲ့သူတွေလည်းရှိပါတယ်အဲ့လိုမျိုးဆိုတော့ဒါကျမတို့မပြောတတ်ဘူးပေါ့နော်အဲ့တော့ပုံမှန်အဖြစ်ကတော့ကျမတို့တွေအားလုံးကတော့ကျမကတော့9လကျော်မှပဲကျွေး
ပါဆိုတာလေးတော့ကျွန်မအကြံပြုချင်ပါတယ်ဘာလို့လဲဆိုတဲ့အခါကျတော့ကျွန်မတို့ရဲ့ experience အရာဆိုလို့ရှင်ဥပမာတချို့ကလေးတွေဆိုရှင်ကျွန်မတို့ကြုံပါတယ်နော်ငငယ်လေးကလေးကနေပြီးတော့မှဥမာအမေရဆိုလို့ရှင်ဆိုရှင်ကျွန်မတို့ထမင်းတွေကိုစကားတိုက်ပြီးတော့မှကြွေးတဲ့ကလေးတွေရှိတယ်အဲ့တော့ဒီကလေးတွေအကုန်လုံးပေါ့နော်ဥမာ no ဆိုလဲကျွန်မတို့က formula myth ပဲပေါ့နော်မိခင်တို့ကတော့အကောင်းဆုံးပဲဒါပေမဲ့မိခင်တို့ကိုမရလို့ဥမာအမေတီးသွားတာမျိုးလို့နောက်ငွေကြီးမတက်နိုင်တာမျိုးမှာတချို့ကလေးတွေမှာဆိုတကယ်ကိုပဲဥပမာ no စီနဲ့ကြီးတဲ့ကလေးတွေလည်းရှိတယ်နော်ဒါမရှိဘူးလို့ကျွန်မတို့ကမပြောဘူးဒါတွေကလူတွေအားလုံးကဆိုလို့ရှိရင်တော့ဒါသူ့အခြေအနေပေးချောင်းမှဖြစ်လာတာပေါ့နော်အဲ့လိုပေးလာတဲ့ခါမှာဆိုတော့ကျွန်မတို့ကဘာကွာသွားလဲဆိုလို့ရှိရင်အဓိကကတော့ကျွန်မတို့တွေကနောင်တစ်ချိန်ပေါ့နော်နောင်10နှစ်ဖြစ်လာမယ်နောင်အနည်း20ဖြစ်လာတဲ့ခါမှာဒီကလေးတစ်ယောက်ရဲ့ကြီးထွားလာပြီးတဲ့အချိန်မှာသူ့ရဲ့ organ တွေကစောစောစီစီအလုပ်လုပ်ခဲ့ရတယ်ဆိုရင်ကျွန်မတို့တွေက overload လို့ခေါ်ပါတယ်နော်ဒါကြောင့်မို့ကျွန်မတို့တွေကတစ်နှစ်အောက်မှာတော့မှကျွန်မတို့နွားနို့လုံးဝမတိုက်ပါဘူးနောက်ကလေးတွေကိုစပြီးတော့မှတိုက်ခဲ့ရင်တော့မှကျွန်မတို့တွေကဒီ6လအောက်မှာဆိုလို့ရှိရင်လည်းအကောင်းဆုံးကတော့ formula ပဲဆိုတော့ကျွန်မတို့ကပြောပါတယ်အဲ့တော့နံပါတ်1ဦးစားပေးရတော့ဘာလို့လဲဆိုလို့ရှိရင်ဒါမိခင်နို့ပေါ့နော်မိခင်နို့ကိုမတိုက်နိုင်ဘူး walking man ဖြစ်တယ်နောက်ပြီးတော့မှပေါ့နော်ဒါမိခင်နို့မရနိုင်တဲ့နေရာတွေမှာကျွန်မတို့နို့တိုက်ပါဆိုရှင်ကျွန်မတို့ကနွားနို့လုံးဝမတိုက်ပါဘူးဘာဖြစ်လို့မတိုက်ကလေးလို့ပြောရှင်ကျွန်မတို့ကဒီနွားနို့ထဲမှာပါတဲ့အဲပေါ့နော်ဒီ protein molecule တွေရှိပါတယ်ဒီ protein molecule တွေကိုကျွန်မတို့တွေကဒါပေါ့နော်ကြောက်ကက်ကနေပြီးတော့မှစွန့်ထုတ်ရပါတယ်အဲ့တော့စွန့်ထုတ်တဲ့နေရာမှာကလေးရဲ့ကြောက်ကက်ကဆိုရှင်တကယ်ကိုပဲကိုယ့်ရဲ့ကလေးရဲ့ကြောက်ကက်ကမကျူးဝါးဖြစ်ပြီလားနော်မကျူးဝါးဖြစ်ပြီးမှသာလင်ပဲဒီဥစ္စာကိုစွန့်ထုတ်တဲ့ကံမှာဆိုရင်ဒီ organ တွေရဲ့ effect ကဆိုရှင်ညော့တဲသွားတယ်မဟုတ်ဘူးဆိုလို့ရှင်ရင်ကျွန်မတို့ကဒီကြောက်ကက်ကဘာလို့လဲဆို overload ဖြစ်သွားတယ်နော် overload ဖြစ်သွားတဲ့ခါကျတော့နောက်တစ်ချိန်ရောက်သွားတဲ့ခါမှာဆိုရှင်သူကတခြားကလေးနဲ့စာမယ်ဆိုလို့ရှင်ရင်ဒါ overload လုပ်ကြီးကအများကြီးလုပ်ခဲ့ရတဲ့အတွက်ကြောင့်မို့သူ့မှာအားနည်းမှုတွေအများကြီးရှိတယ်ဆိုတဲ့ဒါကျွန်မတို့ရဲ့ concept ပေါ့နော်ဒါကြောင့်မို့ကျွန်မတို့တွေကကလေးတွေကိုအစာကျွေးတဲ့နေရာမှာဆိုလို့ရှင်ရင်ငါးလကျော်မှပဲကျွေးပါဆိုတဲ့ဟာလေးတော့ဒါကျွန်မတို့တွေကအမြဲတမ်းပဲဒါ health education လုပ်လို့ရှိတယ်ပေါ့နော်ဒါကြောင့်မို့နောက်တစ်ခုကပါလဲဆိုရှင် WHO ကကျတော့ဘာဖြစ်လို့6လမှကျွေးခိုင်းတယ်လဲဆိုရှင်မိခင်တို့ ਆ ဆိုရင်တကယ်ကိုပဲတန်ဖိုးရှိတယ်ကျွန်တော်တို့မိခင်တို့ထဲမှာဆိုရှင်အခုပေါ့နော်ဥပမာဆိုရှင် HMO တို့လိုမျိုးပေါ့နော် HMO ဆိုလို့ရှင်လည်းဒါတကယ်ကိုပဲမိခင်တို့တိုက်ထားတဲ့ကလေးတွေဥပမာဆိုဒါကျွန်တော်တို့လွယ်လွယ်ကူကူနဲ့ဥပမာပြမယ်ဆိုကိုဗစ်ပေါ့နော်ကျွန်တော်တို့ဖိခဲ့တဲ့ကိုဗစ်တွေဖြစ်ခဲ့လို့ကမိခင်တို့တိုက်ထားတဲ့ကလေးတွေအလုံးကဆိုရှင်ဒါအသက်မသိဘူးပေါ့ဒါအလွယ်ဆုံးပြောမယ်ဆိုနောက်ဆုံးသိခဲ့တော့တိတ်ပြီးတော့မှနဲတယ်ပေါ့နော်ဒါဘာလို့လဲကျွန်တော်တို့ဒီမိခင်တို့ထဲမှာပါတဲ့ HMO ဆိုတဲ့ product တစ်ခု ਆ ဆိုလို့ရှင်ရင်ဒါ antiviral ပေါ့နော်သူကနေပြီးတော့ virus နေရာမှာအစားထိုးပြီးတော့မှဒီ lens တွေရဲ့ဒီ surface တွေမှာသူကရှိနေတယ်ဆိုတော့ကျွန်တော်တို့ paper တွေအကုန်ရှိပါတယ်ဒါတွေကြောင့်မလို့ဆိုတာတွေကိုတော့ကျွန်တော်တို့သိထားတယ်ဒါကြောင့်မို့ကျွန်တော်တို့ကဘာလို့လဲဆိုရှင်ကလေးကိုကျွန်တော်တို့ကမိခင်တို့ပို့တိုက်ခြင်းနဲ့ပြီးတော့မှမိခင်တို့ကအရေးကြီးတာကဘာလဲဆိုမိခင်တို့အဟာရပြည့်ဖို့အရေးကြီးပါတယ်နော်ဒါကြောင့်မို့မိခင်တို့ဆိုတဲ့နေရာမှာတကယ်ကိုပဲမိခင်နိုင်ရကိုယ့်ရဲ့သားသမီးကိုချစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကမေတ္တာနဲ့ကြောင့်မို့ဒီမိခင်တို့ကြီးဆိုတာအမြဲတမ်းထွက်တယ်ဒါကတော့ကျွန်တော်တို့ဆရာဝန်တွေသိရပါတော့ဒါတော့ဥပမာဆိုအောက်ဆီတိုဆင်တွေဟော်မုန်းရဲ့ပါသွေးတွေပါလာပါပြီဒါခဏထားလိုက်တော့เนาะဒါပေမဲ့ထွက်လာတဲ့နှုတ်ရည်啊ဆိုရှင်တကယ်ကိုပဲ qualify เนาะ qualify ကောင်းကောင်းဖြစ်ဖို့ဆိုတာတော့ဘာပေါ်အရေးကြီးလဲဆိုရှင်ကျွန်တော်က post natal nutrition မှာအရေးကြီးပါတယ်ဒါကြောင့်မို့ကျွန်တော်တို့တွေကကလေးမွေးပြီးရင်ဥပမာဆိုရှင်အသားငါး20သားစားတာတို့เนาะနောက်ပြီးတော့မှဟင်းချိုရေတောက်တာမျိုးလို့နောက်ပြီးတော့မှဒင်းချင်တောက်တာမျိုးစသဖြင့်ကျမတို့ကဘာလုပ်လဲဆိုရှင်ဒီကလေးမိခင်ရဲ့နှုတ်ရည်ကို quality ကောင်းကောင်းရခဲ့တယ်ဆိုရှင်ဒီကလေးကမိခင်တို့နဲ့လုံးဝလုံလောက်တယ်နော်လုံးဝလုံလောက်တယ်အဲ့ဒါဆိုလို့ရှင်တော့ကျမတို့တွေက6လအထိနောက်ဆုံးကရေတောင်ပါပြီးသားပေါ့မိခင်တို့တွေမှာဒါကြောင့်မို့ကျမတို့တွေက6လချက်မှပဲရေတိုက်တာတို့နော်နောက်ပြီးတော့မှအစာကျွေးရတို့စားလောက်တယ်ဆိုတာကျမတို့လုံလောက်တဲ့အတွက်ကြောင့်မလို့6လမှစကျွေးပါလို့ကျမတို့ကပြောတယ်ဒါပေမဲ့အခုပြောသလိုမိခင်တို့ကမလုံလောက်ခဲ့ဘူးဆိုရင်မကျမတို့တွေက9လကြော်တဲ့အချိန်မှာဆိုရှင်ဖြည့်ဆွက်စာကိုကျမတို့စကြွေးတယ်ကြွေးတဲ့အခါမှာလည်းကျမတို့တွေကတော့ serial ပေါ့ဒါတစ်ကဘာလုံးကနေသတ်မှတ်ထားပါတယ်တကယ်ကိုပဲ serial လေးကိုကျမတို့ကစကြွေးတာလေးရှိပါတယ်နော်စကြွေးတယ်နောက်ပြီးတော့မှသုံးမယ်ဆိုရင်တော့မှကျမတို့နှုတ်မုံသုံးရင်တော့မှ formula mix ကိုပဲကျမတို့သုံးပါတယ်တစ်နှစ်ကြော်မှဒါလင်ပဲပေါ့နော်တခြားနွမ်းနို့တို့ပါလို့သုံးတယ်အဲ့လိုပဲကျမတို့တွေကဥမာဆိုလို့ရှင်ရင်အသားငါးဆိုလို့ရှင်လည်းကျမတို့ white meat ပေါ့နော်အဲ့ဒါတွေကျမတို့စပြီးတော့ထည့်တယ်ပြီးတော့မှ6လရောက်တဲ့အချိန်မှာဆိုလို့ရှင်တော့မှာကျမတို့ဒါ red meat ပေါ့เนาะဒါဆံပြုတ်ထဲမှာ blender လေးနဲ့ကျော်ပြီးတော့มาချိန်လိုက်တဲ့သဘောပါပဲเนาะဒါကြောင့်မလို့အလုံးမိမိတွေကကြတော့ဒီလိုကိစ္စတွေမှာဆိုလို့ရှိရင်ကျမတို့တွေကတအားကြီးလဲစိတ်ပူတာမျိုးမဖြစ်ပါနဲ့အဲ့တော့ကျမပြောချင်တာကတော့ဖြစ်နိုင်ရင်တော့မိခင်တို့ပဲဦးစားပေးတွေးပါ9လကျော်ပြီဆိုလို့ရှိရင်တော့ဒါဖြည့်ဆွက်စာကျွေးလို့ရပါတယ်ကျွေးတဲ့အခါမှာဆိုလဲကျမတို့လိုနားလေတက်ကြွတဲ့เนาะဥစားပညာရှင်တွေနဲ့တေချာလေးပဲတိုင်မြင်ပြီးတော့มาကျွေးပါဥစားပေါ့เนาะဒါတွေကတော့လူတွေကတော့ကျမတို့က culture အများကြီး
ွမ်းမိုးထားပါတယ်เนาะကျွန်တော်နိုင်ငံမှာဒီ social media တွေနောက်တော့မှ culture တွေအများကြီးလွမ်းမိုးထားတာတွေရှိပါတယ်ဒါပေမဲ့ဟိုချက်ချင်းကတော့ affected ဆိုတာချက်ချင်းမမြင်ပါဘူးเนาะကျွန်တော်တို့အခုပြောသလိုပေါ့เนาะအစားအသောက်ကိုတစ်ခုကျွေးတယ်ကျွန်တော်တို့ချက်ချင်းကြီးပဲပေါ့เนาะကိုကသူတစ်ခုစားပြီးတော့မှချက်ချင်းကြီးယောဂဖြစ်သွားတော့လူပြရှောင်ကြတာပေါ့ဒီလိုမှမဟုတ်ပဲねနောက်ထပ်10နှစ်မှအနှစ်20မှဆိုတဲ့ခါကျတော့ဒါတွေလည်းဘယ်သူမှလည်းတိတ်ပြီးတော့မှကြောက်တယ်ထင်မှာတော့မပါကြဘူးပေါ့ဒါကြောင့်မလို့ကျွန်တော်တို့တွေကစနစ်တကျကျွေးဖို့ဒီ1000 day ပေါ့เนาะဒီရက်တောင်ကျွန်တော်တို့တွေကဒီ early life nutrition ကအရန်ကြီးကြီးတယ်ဆိုတာလေကျွန်တော်တို့အချိန်ပေါင်းများစွာပြောနေတာချင်းဖြစ်ပါတယ်လို့เนาะဒါကြောင့်မလို့မိမေတွေအားလုံးစိတ်ပူပါမှုမရှိပါနဲ့ကိုယ့်ရဲ့သားသမီးတွေကိုကျွေးမယ်ဆိုလို့ရှင်တော့ကျွန်မအနေနဲ့ကတော့အကြံပေးချင်တာကတော့9လကျော်မှဆိုရှင်စကျွေးပါကျွေးတဲ့အခါမှာဆိုလို့ရှင်လေတကယ်ကိုပဲကျွန်တော်တို့ဒီအစာအိမ်ဦးနှံချောင်းအတွက်ကောင်းစေတဲ့ cereal လေးနဲ့เนาะနောက်ပြီးတော့က formula လေးနဲ့ရောပြီးတော့မှကျွေးတာတကယ်တင့်တော်ပါတယ်ပြီးရင်တော့ကျွန်တော်တို့ရဲ့ culture ဖြစ်တဲ့ဆန်ပစ်ကိုဆိုလို့ရှင်တော့ဒါကျွေးလို့ရပါတယ်လို့တော့ကျွန်မအကြံပေးချင်ပါတယ်ရှင်ဟုတ်အန်တီကတော့အခုပြောသလိုပေါ့နော်မိခင်တို့ကလုံလောက်နေတယ်ဆိုလို့ရှင်ဘာဖြစ်လို့အပင်ပန်းခံပြီးတော့မှကြံတဲ့ဟာကိုလုံနေပါလဲเนาะမိခင်တို့ကမကောင်းခဲ့ဘူးဆိုလို့ရှင်တော့ဒါ second choice အနေနဲ့ကတော့ကျမတို့တွေက formula ပဲသိချက်နေအမအနေနဲ့ဆိုလို့ရှင်တော့ဒါကိုယ့်ရဲ့ patient တွေပေါ့နော်ကိုယ့်ရဲ့ညီမတွေကိုယ့်ရဲ့သားသမီးတွေကမွေးလာမယ်ကလေးဆိုတော့အမအနေနဲ့အကြံပေးပါလို့ပြောလို့ရှင်တော့အမကတော့ဘာပဲပေးမှလဲဆိုရှင်သူနဲ့တကယ်ကိုပဲတင့်တော်တဲ့ formula ကိုအမပေးချင်ပါတယ်6လအောက်ပေါ့6လ5လရဲ့အောက်ပေါ့ပြောမယ်ဆိုတော့5လအောက်ကတော့ကျမတို့အနေနဲ့ဆိုလို့ရှင်တော့ဒါကျမတို့တော့ formula mix ကိုပဲကျမတို့တော့အားပေးပါတယ်မေမေလို့မလုံလောက်ခဲ့ရင်တော့မှကျမတို့တွေကစာ formula ပဲပေးမယ်နော်မေမေတို့လုံလောက်တယ်ဆိုမေမေတို့ပဲတိုက်ပါမေမေတို့မလုံလောက်ခဲ့ဘူးဆိုလို့ရှင်တော့ဘာတော့ဒါတော့ formula ပဲတိုက်ပါလို့တော့ဒါကျမအကြံပေးချင်ပါတယ်အဲ့ဒီဥစ္စာလေးတွေကတော့ကျမတို့အခုပြောသလိုပေါ့နော်ဒါတွေရဲ့ effect ဆိုတာက research တွေကတော့လုပ်နေကြပါတယ်ဒါကတကဘာလုံးမှလည်းလုပ်နေကြပါတယ်နော်ဒီဥစ္စာကိုလည်းကျမထင်တယ် researchပေးပါတခုထဲမှာပါလို့ပဲလောက်တာလည်းဖြစ်ဖြစ်မှာပေါ့เนาะဖြစ်ကောင်းဖြစ်နိုင်ပါတယ်အဲ့တော့ဒီဥစ္စာတွေကကျမတို့တွေကတော့တကယ်ကိုပဲ proof လုပ်ပြီးသားပေါ့เนาะစာရွက်တွေမှာကျမတို့တွေက text တွေမှာပါပြီးသားတွေကိုပဲကျမတို့ကပြောရတဲ့အတွက်ကြောင့်မလို့အခုချိန်မှာပေါ့เนาะသူများ research လုပ်နေတဲ့ကိစ္စတွေနောက်ပြီးတော့ခါကြလို့ရှိရင် paper တွေအတွက်ကိုကျမတို့တွေကဝေလဲမဝေဖန်ဘူးကျမတို့ကိုယ်တိုင်ကတော့မသုံးဖြူသေးပါဘူးအကိဓာတ်တွေအကုန်လုံးပြီးသွားလို့เนาะဒီ paper တွေမှာကျမတို့ conference တွေတက်တယ်ဆိုတာလည်းဒါအလကားတက်နေတာမဟုတ်ဒီ paper တွေကနေပြီးတော့မှထွက်လာတဲ့ result တွေကဒီဥစ္စာတော့ဥပမာဒီအယူပြုတ်ကြီးကတော့ဒီ၄နှစ်အတွက်မှာကောင်းတယ်မကောင်းဘူးဆိုတာထွက်လာပါလိမ့်မယ်အဲ့ဒီအချိန်ကျမှပဲကျမတို့က approve ရပြီးပြီဆိုမှပဲကျမတို့က၃ပိုင်ခွင့်ရှိပါတယ်အဲအားလုံးကတော့များသောအားမဆိုလို့ရှင်တော့ကျမတို့တွေကဒီ guideline တွေကိုပြီးတဲ့ခါမှာဆိုလို့ရှင်တော့ဒါများသောဖြစ် expand guideline ရဲ့ expand guideline ရဲ့ဆိုရှိပါတယ်ကျမတို့ Asian တွေအတွက်ဆိုရှင်တော့ pencil guideline ဆိုတာချက်ဒီရဲ့ guideline ကိုကြော်ပြီးတော့မှတော့ကျမတို့အနေနဲ့ကတော့လုံးဝမသုံးပါဘူးနော်ဒီဥစ္စာကျမတို့အနောက်နိုင်ငံ guideline တွေမှာလည်းကျမတို့မပါသေးပါဘူးအခုပြောသလိုပေါ့ဒါ research paper ပဲလုပ်နေတာလားဆိုတော့ကျမလည်းမသိဘူးပေါ့နော်ဥပမာဆိုရှင်တော့ဒါလိုမျိုးလောက်တာလည်းဖြစ်နိုင်ပါတယ်ကျမတို့မှာဆိုရှင် research paper ထုတ်တဲ့အခါမှာဆိုရှင် control group ရှိတယ်ဒီမှာဆိုရှင်အစားအစာတွေကျွေးရ group ရှိရပေါ့ control ဆိုတာပုံမှန်ပဲပေါ့နော်ပုံမှန် group ရှိတယ်နောက်ပြီးတော့မှကိုလုပ်ချင်တဲ့ဒီ research မှာဆိုရှင်လည်းဒါလုပ်တယ်ပေါ့လုပ်လို့ခါကျမထွက်လာတဲ့ result ရဲ့အဖြေကိုကြည့်ပြီးမှသာလိမ့်မယ် compare လုပ်ပြီးတော့မှဒါကိုပြည်သူလူထုကို publication လုပ်တယ်လို့ခေါ်ပါတယ်အဲ့တော့ public လုပ်ပြီးမှသာလိမ့်မယ်ဒီဥစ္စာမားတယ်မှန်တယ်ဆိုတာအဖြေထွက်လာပြီးတော့မှပဲအကုန်လုံးသိရမှာပါလို့ခုချိန်ထိကတော့ကျမတို့တွေက၄လအောက်မှလည်းအရင်က၄လမှအစားအစာကျွေးတယ်အခုချိန်ဆိုရှင်၅လချောမှကျွေးတယ်မိခင်တို့ကလုံလောက်ပါတယ်ဆိုတဲ့အထိကတော့ခုချိန်ထိကတော့ proof ဖြစ်ပြီးသားပါရှင်ကျမတို့ WHO ပါ WHO ရဲ့ကျမတို့ရဲ့ guideline အတိုင်းပေါ့နော်ကျမတို့ကိုယ်တိုင်လုပ်ချင်ရည်လုပ်လို့လုံးဝမရပါဘူးနော် WHO ရဲ့ guideline အတိုင်းကတော့6လချောမှသာလိမ့်မယ် complementary feed ကိုကျွေးပါမိခင်တို့က6လထိလုံလောက်ပါတယ်ဆိုတာကိုကျမတို့ကဒါ guideline ပေးထားပြီးသားပါရှင်